ကျွန်တော်နာမည်ကတော့ဥပုပ်စီပါအဲကျောင်းနာမည်ကတော့ထင်ကျော်လို့ခေါ်တာပေါ့ဒါပေမဲ့အများစကားကတော့ပုပ်စီပေါ့အဲပုပ်စီဆိုလူတိုင်းသိရဲ့ဟိုကြောက်ယူသေးတာပေါ့ကြောက်ယူမျိုးကအဲကျွန်တော်ရဲ့စီပါရေးကတော့ပေးမတော့ဗာလဲဆိုစားတောက်ဆိုင်ရှိရဲ့เนาะပြီးလို့ရှိရင်တော့ဟွာမျိုးပေါ့ဘားရှိရဲ့ကားရဲ့ service เนาะ alignment အဲလုံငန်းတွေဆက်လုံငန်းတွေပေါ့အဲ့ဒါလေးတွေရှိပါတယ်ကျွန်တော်ကနေပြီးတော့ Glow Villa နဲ့ပတ်သက်လို့ဘာကြောင့်စိတ်ဝင်စားလဲလို့မေးတဲ့အထင်မှာကျွန်တော်တို့ကလည်းမမျှော်လင့်မနေတဲ့အဲ့ဒီဒေသကိုခရီးတော်ရင်းနဲ့တွေ့တယ်တွေ့တော့နေနေရအဲ့နေရာလေးမှာဒီကတော့တဲ့လူတိုင်းပေါ့နော်အလေပတ်တော့တဲ့လူတိုင်းကအဲ့ Glow Villa ကကျိုးဆို Glow မြို့မှာကျိုးဆိုပါဤဆိုတော့မြို့ဝင်ဆိုင်းမုတ်လေးနားမှာအဲ့နေရာမှာတပ်ပုံလေးရေးကြတယ်ငင်းစီးကြတယ်ကော်ဖီတောက်ကြတယ်ဒါလေးနဲ့မှအတိတယောက်ကလာပြီးတော့မိတ်ဆက်ပေးတယ်အဲမိတ်ဆက်ပြီးတော့ဒီနေရာမှာဝင်ကြည့်မယ်ဆိုပြီးတော့ကျွန်တော်ကစိတ်ဝင်စားလို့တော့ဝင်ကြည့်လိုက်တာတကယ်ကိုအောင်းအောင်းဝေကောင်းလိုက်တဲ့တောင်သားနေနဲ့တာယာလှပ်ပါပြီးတော့ငင်းငွင်းလေးကိုကျွန်တော်တွေ့လိုက်ရတယ်တွေ့လိုက်ရတော့ကျွန်တော်ကအရန်ကိုစိတ်လှုပ်ရှားပြီးတော့ဒီနေရာတော့ဘလို့ဈေးကြည့်မလဲမသိဆိုပြီးတော့ကျွန်တော်တို့ကလည်းခမ်းမန်းကြေလေးပေါ့နော်မတိနိုင်သေးဘူးပြည့်ဒီဟာလေးကိုဘလို့ဆက်ဆက်ရမလဲဆိုတော့ရန်ကုန်ရုံးချုံမှာသူတို့ဟိုလိပ်စာလေးပေးလိုက်တော့အဲ့မှာကျွန်တော်စုံစမ်းတယ်ဒီအားလေးကိုအခွင့်ရရတော့ပေါ့နော်အခွင့်ရဆိုတော့ဗာလဲဆိုငွေကြေးပမာဏကြည့်လိုက်ပြန်ရင်လေတစုတစ်ခေတည်းပေးစရာမလိုဘူးအဲဒီခေတ်ဒီချိန်နဲ့ဒီခါနဲ့ဆိုလို့ရှိရင်ဒီအားလေးကိုတော့ယူထားတင်တယ်အဲဆိုပြီးတော့ကျွန်တော်ကအဲ့ MD နဲ့စကားပြောပြီးမှပဲ MD ကလည်းသဘောကောင်းလို့ကျွန်တော်တို့လည်းအဲဟိုအစင်ပြချက်ချင်းပဲကျွန်တော်တို့ကအယောင်းဝေဆက်ရှုပ်လေးပေါ်မှာပြုလို့လိုက်ဟိုလိုက်ကြတာပေါ့နော်ဒီလိုပေါ့ကလောမျိုးရဲ့ဒေတာတွေကပြောကြတယ်ရေရှားတယ်တဲ့အဲကျွန်တော်တို့အဲ့ဒီသွားကြည့်လိုက်တော့ရေရှားတာတစ်ဆက်မှမတွေ့ရဘူးသူကလောင်ကန်ကြီးနဲ့လှုပ်ထားတယ်နော်ပြီးတော့ရေကနေပြီးတော့အမုံတုံးလို့ရတယ်အကျိတ်တုံးလို့ရတယ်ဥမာပားမေတို့ရေပေးမလားနော်ဘာလို့မလဲရေနဲ့ပတ်သက်လို့လားရေနဲ့ပတ်သက်လို့ရှိရင်အဲ့ဒီနေရာမှာအရန်စစ်ချမ်းတာတယ်မင်းကတော့လမ်းမီးနိုင်နေနဲ့ထားပြီးတော့သူ့ရဲ့အကွာဝေးလမ်းလိုက်မှာ transformer တွေရှက်ပေးထားတယ်အဲ့ transformer တွေကလည်းမင်းကဘို့အပြည့်ကိုရစေချောင်းတယ်ပေါ့နော်အဲ့မှာဝေထားတဲ့ customer တွေရဲ့အဲမင်းကအပြည့်ကိုရရှိနိုင်ဖို့အတွက်ကို transfer တွေကိုအကုန်လုံးရှာမှတ်ပေးထားတယ်ဒါလေးတစ်ခုတော့ကျွန်တော်အရန်စိတ်ချမ်းသာတယ်အဓိကရေမင်းပေါ့နော်အဓိကလူနေမှုအစစ်နားဆိုလို့ရှိရင်ရေမင်းကအောင်နေဖို့လိုတယ်ဒါမှလည်းကျွန်တော်တို့ကလည်းဟိုစိတ်ချမ်းသာသာနဲ့နေလို့ရမှာကိုကျွန်တော်ပထမဦးဆုံးစပ်ပြီးတော့တောတဲ့အချိန်မှာအင်းဆောက်ထားတာကနှလုံးသုံးလုံးလောက်နှလုံးတတလောက်ဝတ်တွေ့တယ်ကျွန်တော်ဆက်ယူမဲ့အချိန်ပေါ့နော်နောက်ထပ်ကျွန်တော်တို့နှစ်လက်ကျော်သုံးလက်အတက်မှာတစ်ခေါက်တော့လေတာပေါ့လေတဲ့အချိန်မှာတွေ့လိုက်တော့ဟာအင်းနဲ့အများကြီးဖြစ်သွားတယ်ဆိုတော့ကျွန်တော်တို့ကနောက်ကျနေရပဲမဆောက်ရသေးပဲဆိုပြီးတော့အဲ့ဒါကိုကျွန်တော်တို့အာချစ်အခိတမားနဲ့တွေ့ပြီးတော့မှအဲ့အဲ့ဒါကိုဆောက်မယ်ဆိုပြီးတော့ရည်ယူလိုက်တာပေါ့နော်သူတို့တတ်မှတ်ထားတဲ့အိမ်ပုံစံလေးနဲ့ဖြစ်ရအောင်လက်လက်ပါပါလေးနဲ့အပန်းချလို့ရအောင်ဆိုပြီးတော့ကျွန်တော်တို့ကလည်းအဲ့ပုံစံတော့ဟိုရထားပြီးသားအာကီကရထားပြီးသားဒီတုံးစီလမ်းမကြီးအဲ့လမ်းမကြီးကနေပြီးတော့ဘေဖက်ချမ်းမှာဆိုရင်ကလော့မျိုးကကျိုးဆိုပါကြီးဆိုတော့မုတ်ဝါလေးရှိရဲ့အဲ့နေရာမှာကော်ဖီတောက်မလားငင်းအလှစီးမလားတပ်ပုံရိတ်မလားတော့အိမ်သားလေးရောက်တာနဲ့လူတိုင်းလူအိမ်သားမှာပဲနားပြီးတော့အပန်းချေချာရှိရဲ့ဒါပေမဲ့အဲ့နေရာကနေပြီးတော့ကလောဘီလာလေးကို3မိနစ်ပဲကြာတယ်3မိနစ်ပဲရှိတယ်3မိနစ်ဝင်လိုက်တာနဲ့ဥမာကလောဘီလာဆိုတဲ့မုတ်ဝါကြီးတွေ့လိမ့်မယ်အဲ့တွေ့တော့အဲ့မုတ်ဝါကြီးရဲ့ဝင်သားမှာတင်းနစ်စကွန့်ပါတယ်နော်ပြီးလို့ရှိရင်တော့ကော်ဖီဆိုင်တို့နော်သူတို့ရဲ့ယူထဲမှာအကုန်လုံးလောက်ထားတာရှိတယ်ဒါပေမဲ့ကျွန်တော်တို့ကလည်းဝင်လိုက်တာနဲ့အဲ့ရောင်စိတ်ချမ်းသာပြီးတော့နော်အောက်စားလှုပ်လှုပ်လေးရတယ်ဒီကော်ဖီတောက်မလားပြီးရင်တော့ဟိုဟာမျိုး restaurant နေရှိမယ်အဲဆိုရလေးတို့အကုန်လုံးကနေပြီးတော့အကုန်လုံးဖြစ်ဆွတ်ထားတာရှိတယ်ဒါမှမဟုတ်ပဲအဲ့လမ်းကဝင်ပြီးမှပဲကိုယ့်ရဲ့တောင်ကုန်းလေးကိုကြည့်လိုက်ကိုယ့်ရဲ့ယူထားတဲ့နေရာလေးကိုကြည့်လိုက်အဲသူတို့ဆောက်ထားတဲ့အိမ်တွေကကြပြန်ရင်လေဘာလဲဆိုတော့ဒေသနဲ့ကိတ်ညီတဲ့နော်အပန်းကြီးစခန်းလေးပုံစံလေးတဲ့ရှောင်းဝင်းလေးမှာခတ်ပြီးတော့နော်ထင်းရှူးပင်လေးတွေနဲ့စိတ်ထားတာအရင်တာယာတယ်ဒါပေမဲ့အိမ်တွေကတော့အခုလုံလောက်တော့မပြီးသေးဘူးပြီးတော့ပြီးတဲ့အင်ဒီကိုကြည့်လိုက်ပြန်ရင်လည်းအရန်နေဖို့ကောင်းတယ်ဆက်ချမ်းသာတယ်အဲ
အဲ့လမ်းမကြီးနဲ့ဒီတောင်ကြီးလမ်းမကြီးနဲ့ဝင်လို့ရှိရင်3မိနစ်ပဲကြာ3မိနစ်3မိနစ်ဆိုလို့ရှိရင်ဘီလာရဲ့ဝင်းနဲ့ရောက်သွားပြီအဲ့မှာလုံချုံရဲ့ security ကအစအကုန်လုံးကိုသူတို့ပြေနောက်လမ်းမီးနိုင်လို့နဲ့ဒီနေ့စကားတော့ဒီနေ့စကားကအများကြီးရှိရဲ့အဲပြောမယ်ဆိုလို့ရှိရင်ကျွန်တော်အများစိတ်ရှမ်းတာတယ်ဝင်လိုက်ရတာလေကျွန်တော်တန်းတယ်နော်အဲ့မြေကွက်တစ်ခွက်ကိုရဖို့အတွက်လည်းကျွန်တော်ပင်မနာလည်းမရှိခဲ့ဘူးဒါမဲ့ဘာကြောင့်လဲကုမ္ပဏီကလူတွေကလည်းအဲအများကြီးကူညီပေးတယ်ဘာကြောင့်လဲဆိုတော့ဒီခေတ်ဒီအချိန်ကနဲ့ဒီမြေကွက်တစ်ခွက်ကိုရဖို့ဆိုတာကျွန်တော်တို့ကတောင်းတောင်းနဲ့မစင်းစားခဲ့ဘူးမော်ရခိုင်ကနေပြီးတော့ချမ်းပြည်တောင်းပိုင်းတို့မစင်းစားမိခဲ့ဘူးဒါမဲ့လည်းအဲတယောက်နဲ့တယောက်တစ်ဆိုင်မှုနဲ့ဖြစ်လာတော့အဲကိုကရက်တင်ရက်ရက်ထည့်တာကိုရက်လိုက်တာပေါ့နော်ကုမ္ပဏီက MD ကလည်းသဘောကောင်းတယ်ကောင်းတော့ဘာဖြစ်စင်လဲဆိုတော့သူကကျွန်တော်တို့ customer လိုလေတဲ့မရှိအောင်စိတ်တိုင်းကြောက်ကိုသူကပြင်ပေးထားတယ်လုပ်ပေးထားတယ်ဟိုမှာငွေချေးပမာဏကအစပေါ့နော်ဟိုမှာဘာကြောင့်လဲဆိုတော့အဲဒီဟာလေးဝင်နေပြီးတော့ဘလို့အရေးကြနဲ့လုပ်ပေးမယ်ဆိုတာလည်းသူကူညီထားတာအများကြီးပါတယ်အဲကျွန်တော်တို့ကလည်းအဲဒီဟာလေးနဲ့ပတ်သက်လို့ကျွန်တော်ရဲ့စိတ်ရှမ်းသာမှုကတော့ခုနလိုပေါ့အတကြီးပိုင်းတွေအဲ့မှာနားနေနေဟိုနေဖို့အတွက်ဟိုအများကြီးညှိုးနှင်းထားတာပေါ့လေကျွန်တော်တို့ကတော့ဟိုကြီးလာပြီဆိုတော့အောက်ကမြို့ဆက်သေးရင်လည်းအေးချမ်းချမ်းနဲ့ချမ်းချမ်းချမ်းမာရေးအတွက်ပဲကျွန်တော်တို့ကစဉ်းစားတာလေအဲ့ဘက်မှာတော့တော်တော်ကောင်းပါလေကျွန်တော်တို့ကပြေးကျင်လာတော့ဗာလဲဆိုတော့ကျွန်တော်တို့မဝေရင်တုန်းကလည်းအဲ့ကလောမြို့မှာနင်းနေလျှောက်ကြည့်လိုက်တယ်လျှောက်ကြည့်လိုက်တဲ့အခါမှာတချို့နေရာတွေမှာတော့ရှိတော့ရှိတာပေါ့နော်ရှိပေမဲ့လည်းမျိုးတွေကတော်တဲ့ဟာနဲ့ကျွန်တော်တို့ရဲ့ကိုယ်ဝေထားတဲ့ဘီလာကိုတင်စားပြီးပြောတာတော့မဟုတ်ပါဘူးเนาะဒါကကျွန်တော်ရဲ့အတွေ့အကြုံပြောပြတာပါတော်ရေးလာရေးလမ်းမှာလည်းလမ်းညောင်ကိုကောင်းတယ်ဗါလေးဆိုတော့တောင်ကြီးအတက်မှာဘေဘက်ချားเนาะဆိုင်းမှုလို့ရှိရအဲ့ထက်ကဝင်သွားလိုက်ဆိုရောက်ပြီးဆိုတော့လမ်းညောင်လည်းတော်တော်လေးလွယ်တယ်ခြာရပြောလည်းလွယ်တယ်အဲ့ရဲ့အထက်ကိုရောက်တော့လို့ရှိရင်လည်းသူကတောတောင်တွေနဲ့စိမ့်လားဆိုပြီးပြီးတော့နှင်းမှုနဲ့ကြားပြီးတော့အဲ့လိုနေဖို့ကောင်းတယ်ဆိုရတာလေပေါ့ကျွန်တော်ကဘာစဉ်းစားလဲဆိုတော့ကိုယ်အသက်ရွေးနေပေါ့ကြီးလာလို့ရှိရင်အဲ့နေရာလေးမှာအေးစစ်စစ်နဲ့အနားယူလို့ရအောင်စီဝေါ်ရေးလေးလှုပ်ထားပြီးသားဒါပေမဲ့လေကျမ်းမာရေးကောင်းနေဖို့ပဲလိုတယ်ဆိုတော့ဟိုဟာမြို့နဲ့ပေါ့နော်အဲရည်ရွယ်ချက်နဲ့ပေါ့အဲ့ရည်ရွယ်ချက်နဲ့အဲ့နေရာလေးကိုကျွန်တော်ဆုံးဖြတ်ပေးလိုက်တာတခြားနေရာတွေလည်းကျွန်တော်တို့ကလည်းတော့ကြည့်တဲ့အခါမှာဒီနေရာလောက်တော့ကျွန်တော်စိတ်ဝင်စားမှုမရှိခဲ့ဘူးပေါ့နော်ကျွန်တော်ဝေထားတာတော့ကျွန်တော်တော်တယ်လို့ပဲကျွန်တော်ယူဆတယ်